ဒီတော့ရဲ့ဒီ information တွေယူပြီးသွားလို့ရှိရင်ကျွန်တော်တို့သက်ဆိုင်ရာဒီ hotel key ရဲ့ hotel key ရဲ့ဦးဆောင်မှုနဲ့ကျွန်တော်တို့ကဒီဆက်ဆက်နေတဲ့ဖွဲ့စည်းကိုကျွန်တော်တို့ကဖြန့်ပြီးတော့ပေးပါမယ်။ဒီကောင်ကျွန်တော်တို့အသေးချုပ်ကရန်ကုန်မှာရှိတာဖြစ်တော့ဒီရဲ့ information အသေးချုပ်ကိုလည်းပေးပါမယ်။အသေးချုပ်ကလည်းဆက်ကျွန်တော် MPM နဲ့ hotel key ကိုယူထားတော့ပေးပြီးဒီသတင်းတွေကိုဖြန့်ပြီးတော့နိုင်ငံသားပြည်ချောက်လုံးမှာဟုတ်ကဲ့ကိုကတော့ကျွန်တော်မန်လေးဆောင်နေနေကတော့ဒီအင်းငွေဆောင်ကိုစောင့်ကြပြီးတော့လာလေ့လာခြင်းဖြစ်ပါတယ်ဒီဇက်ကောက်တွေလုံးဖို့မလုံးဖို့ဆိုတော့ကျွန်တော်အစိုးရရဲ့ပေါ်ကြီးတစ်ခုကိုကျွန်တော်တို့ကဟိုပြီးသွားအဖွဲ့နဲ့တိုင်ပင်ပြီးတော့မှဟိုသူ့ရဲ့ကဘာပေါင်းဝင်ရှင်ထိန်းသိမ်းမှုရလုံးလို့ရတယ်လုံးလို့မရဘူးဆိုတော့နေပြီးတော့မှကျွန်တော်တို့ကလုံးဆောင်လို့ရမှာပါကျွန်တော်နေနေကဒီမျိုးနောက်ဆိုကိုယ့်ရဲ့အကျိုးတစ်ခုနဲ့လုံးလို့လည်းမရပါဘူးနော်ဒီ environment ကိုလည်းကျွန်တော်ပြန်ပြီးဆင်းရပါမယ်ပန်ပွေးကတော့ခုမာကဗန်ဝေးကြီးတို့ကစပေါ်လာလည်းမကြသေးဘူးကျွန်တော်တို့ကိုယ်တိုင်လည်းအခုလမ်းလျှောက်ပြီးဆင်းလာခဲ့ပြီးမှာဆက်ခဲ့ရရှိပါအဲ့တော့ဒီကိစ္စမှာဆိုတော့ဒီလူငယ်တွေအပန်းပြေဖို့အတွက်ဟိုမှာလာဆက်လာဆက်ပြီးတော့ဆက်သက်ပြီးတော့ဆင်းသက်နေရဖြစ်တဲ့ပြီးသားတွေကိုအများကြီးတော့မသိရှိကြပါဘူးဗျာအဲ့တော့တော်တဲ့လူကလူကြီးလည်းမဆင်းနိုင်ဘူးကလေးလေးလည်းမဆင်းနိုင်ဘူးလူနဲ့တန်းသားလည်းပဲဆင်းပြီးတော့အရင်ဆုံးဟိုတန်းမာတဲ့ကလေးလည်းပဲဆင်းပြီးတော့တားဆီးနိုင်နေနေတာရှိနေပါတယ်အဲ့ကျွန်တော်တို့ခုလိုကျွန်တော်တို့ကနေလာတဲ့အချိန်မှာပဲဒီ hotel key ကလည်းဒီညွှန်ကြားမှုနဲ့ပါပါတယ်ဗျ။အဲဒါညွှန်ကြားမှုပါတော့ကျွန်တော်တို့ကဒီကြီးတဲ့မှာဒီလမ်းကြောင်းတွေ၊လေငါးတွေမရှိဘူးပေါ့နော်။ဒါတွေကျွန်တော်တက်ဆင်လို့ရတယ်။ဒါကိုကျွန်တော်တို့ကဒီတက်ဆိုင်ရကျွန်တော်တို့ MDF ကိုကြောင်းကြပြီးတော့ဟိုဘယ်လိုလုပ်ခဲ့လဲဆိုတော့တိုင်မင်းပြီးတော့ဟိုပို့ပြီးချုံးပြီးတော့ကျွန်တော်တို့လုပ်တော့ဖို့လည်းရှိနေရှိပါတယ်။